အားလုံးပဲမင်္ဂလာပါအဲ့တော့ဒီကနေ့မှာတော့ hover လောက်တာလေးပေါ့ hover လောက်တာလေးနဲ့ပတ်သက်ပြီးတော့ရေးကြည့်ပါမယ်เนาะတကယ်လဲပေါ့ပေါ့ပါလေးပါအဲ့ဒါလေးကလေဘာလို့လဲဆို hover လောက်တယ်ဆိုတာကျွန်မထင်တယ် web design ကိုလေ့လာနေတဲ့လူတိုင်းလွယ်တကူလုပ်တတ်တဲ့ဟာလေးပေါ့เนาะအဲ့ဒါလေးကိုလွယ်ကူကူရိုးရိုးရှင်းရှင်းလေးလုပ်ပြသွားမှာဖြစ်ပါတယ်အဲ့တော့ထုံးစံအတိုင်းကျွန်တော်တို့ဒီထဲမှာ project အသစ်တစ်ခုစောင့်မယ် project အသစ်တစ်ခုစောင့်မယ်ဆိုတော့ folder အသစ်စောင့်လိုက်တာပေါ့เนาะအဲ့တော့ဘာကိုပြမှာလဲဆိုတော့ hover เนาะအဲ့တော့ဒီထဲမှာindex.html လောက်ပါမယ်နောက်ပြီးခါကျတော့ style.css ပေါ့เนาะဒါဆိုရပါပြီအဲ့တော့ index.html ထဲမှာ html ရေးမယ်ဆိုတော့ထုံးစံအတိုင်းဒါရေးတယ်เนาะရေးပြီးသွားတဲ့အခါကျတော့ကျမတို့ css နဲ့ချိန်ပါမယ် css နဲ့ချိန်မယ်ဆိုတော့ link ဘယ်သူနဲ့ချိန်ပါလဲ style.css နဲ့ချိန်မယ်เนาะအဲ့ဒါပြီးသွားပြီဆိုတော့ဟုတ်ပြီ style.css ဒီထိရသွားပြီဆိုတော့ကျမကနေပြီးတော့ဒီထဲမှာဆိုကြပါစို့မန္တလေးပေါ့မန္တလေးရဲ့အကြောင်းအရာလေးရေးမယ်ပြီးရင်ကျမလိုရမရပြီးရင် icon လေးတွေသုံးပါဖြစ်တဲ့အတွက် bootstrap ကိုလည်းတစ်ခါတည်းဖွင့်ထားလိုက်တော့မယ်အဲ့တော့မန္တလေးသူ့ရဲ့ပုံလိုချင်တယ်ဆိုတော့ image share ကိုသွားလိုက်မယ်အဲ့ထဲကဒီပုံလေးယူလိုက်မယ်ဒီပုံလေးဘာလို့ဆိုတော့ကျမဒီလိုရှည်နဲ့ဒီလိုအပေါ်အောက်တိုတဲ့ဟာလိုချင်တာပေါ့နော်အဲ့တော့ဒီပုံလေးကိုသွားသိမ်းပါမယ်အဲ့တော့ဘယ်ထဲကိုသွားသိမ်းမှလဲဆိုတော့ my test ရဲ့အောက်ကအခုကျွန်မရေးဒါတော့ကို project ရေးနေတဲ့ folder ထဲမှာသွားသိမ်းရမှာပေါ့နော် folder ထဲမှာသွားသိမ်းရမှာဆိုတော့ web design ဒါလားမသိဟုတ်တယ်ဒီထဲက hover ပေါ့နော် hover ထဲမှာမှ folder အသစ်တစ်ခုစောက်လိုက်မယ်အဲ့ဒီ folder ရဲ့နာမည်က image ပေါ့နော် image ထဲမှာမှနာမည်ကို BANNER လို့သိမ်းလိုက်မယ်ဒါဆိုရင်ဒီပုံလေးရသွားပြီနော်ရသွားပြီဆိုတော့ကျမတို့အဲ့ဒါလေးကိုသွားရေးကြည့်ပါမယ်အဲ့တော့အဲ့ဒီ image ပေါ်ခြင်းလဲဆို imgsrc အဲ့တော့ကျမတို့ဒီမှာကြည့်လိုက် image ဆိုတဲ့ folder ရှိတယ်နော်အဲ့တော့ဒီနေရာမှာပေါ်ခြင်းတာက image ဆိုတဲ့ folder ရဲ့အောက်ကimage ဆိုတဲ့ folder ရဲ့အောက်က banner.jpg ကိုပေါ်ခြင်းတယ်ဟုတ်ပြီဒီကောင်လေးကိုသွားပြီးတော့ကျမတို့ run ကြည့်ပါမယ် run ကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးပေါ်နေပါเนาะအဲ့တော့ဒီလိုပုံစံမျိုးလေးပေါ်နေတော့ကျမစိတ်ထင်ပုံကြီးကလေရပါတယ်ကဲဒီတိုင်းလေးပဲခဏထားကြည့်လိုက်ပါမယ်เนาะဒီတိုင်းလေးပဲခဏထားကြည့်လိုက်မယ်အဲ့ဒါပြီးသွားတော့ Harry ပုံရဲ့အပေါ်ဘက်ပြီးရင်ကျမတို့ဒီမှာကြည့်ဒီဘေးလေးမှာနေရာလေးတွေအဖြူလေးတွေလွတ်နေတယ်ဒီအပေါ်မှာနေရာအဖြူလေးတွေလွတ်နေတယ်အဲ့ဒီအဖြူလေးတွေကိုမလွတ်စေချင်ဘူးပေါ့เนาะအဲ့ဒီအဖြူလေးတွေကိုအဲ့လိုမလွတ်စေချင်ဘူးဆိုတော့ CSS ထဲမှာသွားမယ်အဲ့တော့အဲ့လိုဘေးတွေမှာအဖြူတွေပါနေမလွတ်စေချင်ဘူးဆိုရင် star ပေါ့เนาะအဲ့တော့ဘာသွားထားမလဲဆိုတော့ margin 0အဲ့ဆိုကျမတို့ပြန်သွားကြည့်လိုက်မယ်ဒီဘေးမှာနေရာလွတ်လေးတွေမပါတော့ဘူးเนาะနေရာလွတ်လေးတွေမပါတော့ဒါမှမဟုတ်ဒီပုံကလုံးဝကိုဒီလို 100% အပြည့်မပေါ်ဘူးဖြစ်နေဒီဘက်ဘေးမှာလေအပြည့်မပေါ်ဘူးဖြစ်နေအဲ့တော့ပုံကို 100% ပေါ်စေချင်တာပေါ်စီကျင်တော့ဒီမှာဆိုရင်ဒီကောင်လေးကိုကျမကနေသွားပြီးတော့ ID ပေးလိုက်မယ် ID က ALD ကမန္တလေးပုံဖြစ်တဲ့အတွက်မန္တလေးလို့ပေးလိုက်မယ်ဟုတ်ပြီ ID ကို banner လို့ပေးထားတာဖြစ်တဲ့အတွက်ကျမတို့ ID ဆိုတော့ဒီဘက်မှာဘာနဲ့သွားရေးမလဲဆိုတော့ hash เนาะ banner ကိုမှ weight ကိုဘယ်လောက်%သွားယူလိုက်မှာလဲ 100% အဲ့တော့ weight ကို 100% သွားရေးပြီးတော့သူ့ ratio တိုင်းပဲ height ကတော့မင်း auto ညှိပြီးပေါ့လို့ပြောချင်ရင် auto ပေါ့เนาะအဲ့တော့ဒီမှာကြည့်လိုက်100% မပေါ်ဘူးဖြစ်နေကျမတို့တခုတော့လွဲနေပြီဆိုတော့ BANNER BA ဒီမှာ N 3လုံးဖြစ်နေတိုက်ပြရတာဒါဆိုလို့ရှိရင်ရသွားပြီခြုံကြည့်မယ်ခြုံကြည့်လိုက်လို့ရှိရင်လည်းရသွားပြီเนาะဘယ်ကြီးကလွတ်နေသလိုပဲဆိုတော့ဒီဘက်က scroll bar အတွက်နေရာဒါကလေအပြည့်တော့ပေါ်သွားပြီနော်အပြည့်တော့ပေါ်သွားတော့အဲ့ဒီ
ဒီပုံလေးရဲ့အပေါ်မှာ navigation ပေါ်ကြတာဒီပုံလေးရဲ့အပေါ်ဆိုတော့အပေါ်မှာသွားရေးပေါ့အပေါ်မှာပေါ်ခြင်းအပေါ်မှာသွားရေးပေါ့နော်အဲ့တော့ navigation ပေါ်ခြင်းတော့ NAV ထဲမှာမှာ A ဘယ်သူ့ကိုချိန်ရမယ်မသိသေးတော့ခဏလေး hash လို့ထားလိုက်မယ် homeကတော့ကျမတို့ဟိုဟာနဲ့ချိန်ပါလေဒီကောင်နဲ့ချိန်ပါဆိုတော့ index.html နဲ့ချိန်လိုက်လို့ရပါတယ်အဲ့တော့ဒါက home ပေါ့ home ဆိုတော့ဆိုကြပါစို့ about Mandalay တော့မ home လို့ပဲပေးလိုက်ပါမယ်လေကဲ home အဲ့ဒါပြီးသွားလို့ရှိရင်နောက်ထပ်တစ်ခုကဘယ်သူနဲ့ချိန်ရမယ်မသိသေးတော့ hash ထားလိုက်မယ် hash ထားလိုက်ပြီးတော့သွားတော့ famous place နောက်ထပ်တစ်ခုကကြတော့ famous food ပေါ့နော်မန္တလေးကတော့လက်ဖက်ရည်ဆိုင်ကနာမည်ကြီးတာကိုနော် tea shop restaurant ပေါ့နော်အဲ့ဒါပြီးတော့ထက်ခြင်းတပါဆိုရင်ကျမတို့ဒါမန္တလေးရဲ့အကြောင်းပြောမယ်ဆိုတော့ hotel ပေါ့နော်ဒီလိုလေးပြလိုက်မယ်အဲ့ဒါဆိုရင်ကျမတို့ဘယ်လိုသွားပေါ်ပြီလဲဆိုတော့ဒီလိုလေးတွေပေါ်နေနော်ဒီလိုလေးတွေပေါ်နေတော့အဲ့ပေါ်နေတဲ့ကောင်လေးတွေက line လေးတွေတားထားတယ်အဲ့ဒီ line လေးတွေမပေါ်စေချင်ဘူး line လေးတွေတားထားတယ်ဟုတ်ပြီအဲ့ဒါလေးကိုသွားရေးပါမယ် NAV အောက်က A တွေကိုပြောင်းကျင်တာနော် NAV အောက်က A တွေကိုပြောင်းကျင်တော့ NAV အောက်က A တက်မှာဆို line တားတာဖျောက်ချင်တယ်ဆိုရင် test decoration နဲ့ဒါဆိုလို့ရှိရင် line တားတဲ့ကောင်ပျောက်သွားမယ် line လေးတွေမရှိတော့ line လေးတွေမရှိတော့သူတို့ကိုညာဘက်ကက်စေချင်တာသူတို့ကိုညာဘက်ကက်စေချင်တော့သူတို့ကိုကျမတို့ကသူတို့ညာဘက်ကက်စီခြင်းတော့ Harry A လေးတွေကိုဘယ်ထဲမှာရေးခဲ့လဲဆို NAV ထဲမှာရေးခဲ့တာ NAV ထဲမှာရေးခဲ့တာဖြစ်တဲ့အတွက် NAV မှာညာဘက်ကက်ချင်တယ်ဆိုအလွယ်ရေးနည်းပေါ့နော်အဲ့တော့ test align ညာဘက်ကိုကက်ချင်တယ်ဆို right အလဲကောင်ထားချင်တယ်ဆိုရင် center ပေါ့နော်အဲ့တော့ဒီမှာညာဘက်လေးတွေကက်သွားညာဘက်လေးတွေကက်သွားတော့ home ရဲ့ famous place ရဲ့ famous food ရဲ့အဲ့ဒါကြီးတွေကအရန်ကက်နေတယ်ကက်နေတော့သူတို့ကိုကျမသွားချချင်တာ A မှာဘာသွားချလိုက်မလဲဆိုတော့ pettyအပေါ်အောက်ကို 0.5 REM ဘေးတိုက်ကို1 REM သွားချမယ်လို့ကျွန်မပြောလိုက်တယ်ဒါပေမဲ့လည်းလို့ဒီမှာအပေါ်အောက်က 0.5 REM ဘေးတိုက်ကို1 REM ပေါ့နော်သွားချမယ်လို့ပြောလိုက်တယ်ပြောပြီးတော့ तू ကကက်ကြီးဖြစ်နေတယ်ကက်ကြီးဖြစ်နေတယ်ဆိုတော့ဒီကောင် 0.8 လောက်ထားကြည့်လိုက်ပြောင်းလာဆိုတော့မပြောင်းเนาะမပြောင်းဖြစ်နေတော့ရတယ်အဲ့ဒီကောင်ကိုကျွန်မဘာသွားထားလိုက်မလဲဆိုတော့ display ဘေးတိုက်ပေါ်ကျွန်တော် inline เนาะဘေးတိုက်ပေါ်ကျွန်တော် inline เนาะ block ပုံစံနေရာယူပါဆိုပြီးတော့ inline block ပေါ့ inline block လို့လဲထားလိုက်ရောဒီမှာပြောင်းသွားပြီရသွားပြီเนาะအဲ့တော့ A တွေမှာဆိုရင်အဲ့လိုမပြောင်းတဲ့ဟာလေးတွေရှိပါတယ်အဲ့ဒါလေးကိုပြောင်းစေချင် inline block ထားပေးရတယ်ဒါကတော့ A ဘက်ကနေခြားတာ A ဘက်ကနေခြားတဲ့အပြင်ခြားတာလေးကနည်းနည်းလေးနည်းနေသေးတယ် A ဒီ N V ထဲမှာရှိတာဖြစ်တဲ့အတွက် NAV ထဲမှာလည်းကျွန်မနည်းနည်းသွားချမယ်ဘယ်လောက်ချလိုက်မလဲဆိုတော့1 REM လောက်သွားချလိုက်မယ်အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားပြီဒီထိရသွားပြီเนาะအဲ့တော့ဒီထိရသွားတော့ဒီကောင်လေးတွေကိုအယောင်ပြောင်းမယ်ဆိုတော့ကျွန်မကဘာအယောင်ပြောင်းလိုက်မလဲဆိုတော့ A tag လေးတွေမှာဆိုရင်color purple ပေါ့purple ပြောင်းလိုက်မယ်ပြောင်းလိုက်ပြီးသွားလို့ရှိရင်သူ့ရဲ့ font size ပေါ့ font size ကို1 REM ပေါ့နော်1 REM ထားလိုက်တယ်အဲဆိုသွားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးတွေဖြစ်သွားတယ်နော်ဒီလိုပုံစံမျိုးလေးတွေဖြစ်သွားတယ်အဲ့ဒီရှေ့မှာ icon လေးတွေထည့်ချင်တာအဲ့တော့ခုနကကျွန်မ bootstrap ရှာထားတယ် bootstrap ရဲ့ icon ထဲကိုသွားပါမယ် bootstrap ရဲ့ icon ထဲမှာ filter ကဘာကိုရှာလိုက်မလဲဆိုတော့ home ပေါ့ home ဆိုရင်ဒီမှာ home ပုံလေးတွေပေါ်လာတယ်နောက်မှ home ပုံကိုယူမယ်ထုံးစံအတိုင်း CDN ကို copy ကူးမယ် CDN ဆိုတော့ကျမတို့ဘယ်ထဲမှာသွားထည့်ရလဲဆိုတဲ့အခါကျတော့ဒီထဲမှာသွားထည့်ရတယ်ဟုတ်တယ်နော်ထည့်လိုက်ပြီကဲဟုတ်ပြီအဲ့တော့အဲ့ထိပြီးသွားပြီဆိုတော့ home ပေါ့နော် home ပုံလေးဒါလေးကိုရွေးလိုက်မယ်ကဲ sorry ဒါလေးကိုရွေးမယ်ဆိုတော့ဒါကို right click ထောက် open link in new tab အရင်လောက်ထားလိုက်မယ်ထုံးစံအတိုင်းနော် home ပြီးသွားတော့မလိုအပ်တဲ့ tab တွေပိတ်လိုက်တော့မယ်နော်အဲ့တော့ home ပြီးသွားတော့ကျွန်မနောက်ထပ်ဘာရှာမလဲဆိုတော့ food food ကဒီလိုကြီးထွက်လာမတွေ့ဘူးเนาะတော့ awesome font ထဲမှာတော့ zone ခရင်လေးတွေရှိတယ်အနေကိုကျွန်မဟိုဟာလေးအရင်ရွေးလိုက်မယ်
ဟုတ်ပြီအဲ့တော့ shop တဲ့ဟုတ်ပြီ shop လေးရွေးလိုက်မယ် location ဒီပုံလေးရွေးလိုက်မယ်ကဲဟုတ်ပြီအဲ့ဆိုရင်ဒီပုံလေးတွေပဲထည့်လိုက်တော့မယ်နော် shop ရေကဲဒါပဲထည့်လိုက်တော့မယ်ကဲဟုတ်ပြီအဲ့တော့ဒီမှာပေါ်နေတဲ့ဒီကောင်လေးကို copy ကူးမယ် copy ကူးပြီးတော့ဘယ်မှာသွားထည့်မလဲဆိုတော့သူ့ကို food famous food ပေါ့နော်အဲ့ဒီရှေ့မှာပေါ်ကျွန်တော်အဲ့ဒီရှေ့ကိုသွားထည့်လိုက်မှာပေါ့လေအဲ့ဒီရှေ့ကိုသွားထည့်လိုက်မယ်အဲ့ဒီရှေ့ကိုထည့်ပြီးတဲ့အခါကျတော့ကျမတို့နောက်တစ်ခုကကျတော့ဗာလဲဆိုရင် shop ဒီမှာ copy ကူးလိုက်မယ် shop ဆိုတော့ shop တွေရဲ့ရှေ့မှာသွားထည့်မယ်ဆိုတော့ဒီမှာဒီရဲ့ရှေ့ပေါ့နော်အဲ့ဒါပြီးသွားလို့ရှိရင်နောက်တစ်ခုက location ပေါ့ location ဆိုတော့ကျမတို့ဘယ်မှာထည့်လို့ရလဲဆိုတော့ hotel မှာလည်းထည့်လို့ရတယ် famous place မှာလည်းထည့်လို့ရတယ်ထည့်လိုက်မယ်အဲ့ဒါပြီးသွားတဲ့အခါကျတော့ home ပေါ့နော် home လေးကို copy ကူးလိုက်မယ် home လေးကို copy ကူးလိုက်ပြီးသွားတော့ဘယ်ရဲ့ရှေ့မှာလာထည့်မလဲဆိုတော့ဒီ home ရဲ့ရှေ့မှာလာထည့်မယ်ဒီထိရသွားပြီနော်အဲ့တော့ဒီထိရသွားပြီဆိုတော့ကျမတို့ပေါ်သွားပြီလားဒီမှာကြည့်လိုက်လို့ရှိရင်ဒီမှာဒီလိုမျိုးလေးပေါ်သွားပြီဆိုတော့ကျမတို့ဘာလေးတွေအလှဆင်မလဲဆိုတော့ဒီမှာကြည့်လိုက်တော့သူကအစင်တော့ပြေတယ်နည်းနည်းလေးကက်နေတယ်လို့စိတ်ကူးရင်တော့ခွာလို့ရတာပေါ့နော်ကဲဟုတ်ပြီ slow side လေးကိုနည်းနည်းလေးကြီးလိုက်မယ် slow side လေးကိုနည်းနည်းလေးကြီးလိုက်မယ်ဆိုတော့ဒီမှာက text decoration နဲ့ဟုတ်ပြီ 1.1 လောက်ထားကြည့်လိုက်မယ် 1.1 လောက်ထားကြည့်လိုက်မယ်ဆိုရင်ဒီမှာတလောက်ဖြစ်သွားပြီဆိုတော့เนาะကျွန်မအလှဆင်ကျင်တာဒီပေါ်လေးကို mouse ကလေးတင်လိုက်တာနဲ့အလှဆင်ကျင်တာပေါ့เนาะ mouse ကလေးတင်လိုက်တာနဲ့အဲ့တော့မျိုးစုံလှဆင်ကြည့်ပါမယ်အဲ့တော့ NAV ရဲ့အောက်မှာရှိတဲ့ A လေးတွေကိုထောက်လိုက်တာနဲ့ဆိုတော့ hover လုပ်လိုက်တာနဲ့နောက်ခံအရောင်ချိန်ကျင်တယ်ဆို background color opposite ချိန်မှာပေါ့เนาะ opposite ချိန်မှာဆိုတော့နောက်ခံအရောင်ကို purple ထားလိုက်မယ်ပြီးသွားလို့ရှိရင်စကလုံးရဲ့အရောင်ကို white ထားလိုက်မယ်ဒါကတနည်းပေါ့เนาะစမ်းကြည့်တာကဲအဲ့တော့ဒီမှာသွားထောက်ကြည့်မယ်ဆိုဟောဒီလိုမျိုးလေးเนาะစမ်းကျင်ဘက်လေးဒီလိုမျိုးလေးဖြစ်သွားမယ်ကျမတို့ဒီထိရပြီအဲ့တော့ဒီထိရတော့ဒီပုံစံလေးကလည်းဆိုတော့မဆိုဘူးဒါပေမဲ့လည်းအဲ့ဒါလေးကိုဒီဇိုင်းလေးလုပ်ချင်တာဝိုင်းလေးလုပ်ချင်တော့ကျမကဒီမှာပါသွားထည့်ကြည့်လိုက်မလဲဆိုတော့ border radius 30 pixel လောက်ထားကြည့်လိုက်မယ် border radius 30 pixel လောက်ထားကြည့်လိုက်လို့ရှိရင်ဟောထောက်လိုက်လို့ရှိရင်ဒီလိုမျိုးဝိုင်းလေးဖြစ်သွားเนาะဝိုင်းလေးဖြစ်သွားအဲ့တော့အဲ့လိုပုံစံလုပ်ချင်ရင်လည်းလုပ်တကယ်လို့အဲ့လိုပုံစံမလုပ်ချင်ဘူးဟုတ်ပြီရပြီဘော်ဒါကို၄ဘက်၄တန်မခတ်ချင်ဘူးဘော်ဒါကို၄ဘက်၄တန်မခတ်ချင်ဘူးဆိုတော့ကျွန်မဒါလေးကို comment ပိတ်လိုက်မယ်၄ဘက်၄တန်မခတ်ချင်မဲနဲ့ border top left radius ကို20 pixel ထားလိုက်မယ်ပြီးရင်အောက်ခြေဆိုတော့ border bottom right radius ကို20 pixel ဟိုဘက်ထောက်နဲ့ဒီဘက်ထောက်နဲ့ပဲပေါ့နော်နှစ်ဖက်ပဲလှုပ်လိုက်တဲ့ပုံစံပေါ့အဲ့တော့ဒီပါသွားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးနှစ်ဖက်လေးပဲဒါလေးကလည်းဒီဇိုင်းလေးတစ်ခုအနေနဲ့လှတယ်ပေါ့နော်အဲ့ဆိုရင်ကျမတို့ဒါလေးရသွားပြီဒါကတော့ဒီဇိုင်းတစ်မျိုးပေါ့နော်အဲ့တော့ဒီကောင်လေးကို comment ပိတ်လိုက်ပါတော့မယ်နော်အဲ့ဒါပြီးတော့ကျမတို့ဘာရေးမလဲဆိုတော့နောက်တစ်မျိုးစမ်းကြည့်တာပေါ့နောက်တစ်မျိုးကကျတော့ border ခတ်မယ် border ပေါ့ border ဟိုမှာ2 pixel solid orange rush เนาะအဲ့လိုထားကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာထောက်လိုက်တိုင်းဒီလိုလေးအကွက်လေးတွေကွက်သွားတာပေါ့เนาะအကွက်လေးတွေကွက်သွားအဲ့တော့အထဲထဲကစာရဲ့အရောင်လေးပါပြောင်းကြည့်မယ်ထဲထဲကစာရဲ့အရောင်လေးပါပြောင်းကြည့်မယ်ဆိုတော့စလုံးရဲ့အရောင်ပါ color orange rush ပေါ့เนาะအဲ့ဒါပြီးသွားလို့ရှိရင် border လေးကိုခုန style လေးလုပ်ပြီးတော့လုပ်လိုက်မယ်เนาะအဲ့တော့ဒါလေးထည့်လိုက်တယ်ဆိုရင်ဘယ်လိုပုံစံဖြစ်သွားမှာလဲဆိုတော့ဒါကိုသွားထောက်ကြည့်လိုက်လို့ရှိရင်ဟောဒီလိုလေးတွေဖြစ်သွားမယ်ဒါကတော့ design တစ်မျိုးပေါ့အဲ့မှာကျမစိတ်ထဲမှာ icon နေနဲ့စာတွေနဲ့ကက်နေတယ်လို့ထင်တယ်ပေါ့နော်
icon လေးတွေနဲ့စာလေးနဲ့ကန့်နေလို့ထင်တော့ icon လေးတွေကို i နဲ့ရေးခဲ့တာဆို i လေးတွေမှာကျွန်တော်က margin right ပေါ့သူတို့ရဲ့ညာဘက်မှာ3 pixel လောက်ထားကြည့်လိုက်မယ်နော်3 pixel လောက်ထားကြည့်လိုက်မယ်အဲ့ဒါဆိုနည်းနည်းလေးချသွားတယ်အဲ့ဒါလေးကြည့်ကောင်းနော်ဒါမျိုးပေါ့ဒါမျိုးက design တစ်မျိုးပေါ့နော်နောက်ထပ် design တစ်မျိုးနဲ့လုပ်ကြည့်ပါမယ်နောက်ထပ် design တစ်မျိုးဆိုတော့ဒါလေးကို comment ပိတ်လိုက်တော့မယ်အဲ့တော့ဒီတစ်ခါဘာလုပ်မလဲဆိုတော့အောက်က line လေးတားကျင်တာအောက်က line လေးတားကျင်တာဆိုအောက်ခြေမှာ line တားကျင်တော့ border bottom ကို2 pixel solid orange rush ဒီလိုထားကြည့်လိုက်မယ်အဲ့ဒါဆိုရင်ကျမတို့ဒီမှာထောက်လိုက်တိုင်းဒီလို line တားပြီးသားလေးပေါ်မယ်ပေါ့နော် line တားပြီးသားလေး line ကိုအောက်ပဲမတားချင်ဘူးအပေါ်မှာတားချင်တယ်အပေါ်မှာတားချင်တယ်ဆိုလို့ရှိရင် border top 2 pixel solid orange red ဒါတော့ကိုကြိုက်တဲ့ရောင်ထားပါနော်အဲ့ဆိုလို့ရှိရင်ဟောဒီလိုလေးလှုပ်လိုက်တာနဲ့အပေါ်အောင် line လေးတားပြီးသားလေးဖြစ်သွားပြီနော်ဒါက design တစ်မျိုးပေါ့နော် design တစ်မျိုးအထဲထဲကစာလေးပါရောင်ပြောင်းလိုက်ရင်တော့ပိုလှတာပေါ့လေနော်ဒါလေးရဲ့ design တစ်မျိုးအဲ့ဒီရသွားပါပြီအဲ့ဒီရသွားတော့ကဲဒီ design မကြိုက်ဘူးဒီ design မကြိုက်ဘူးဖြတ်မယ်နောက် design တစ်မျိုးနဲ့ရေးကြည့်ပါမယ်ဘာရေးကြည့်မလဲဆိုတော့ border left ကိုနည်းနည်းခက်များများလေးထားလိုက်မယ်ခက်များများလေးဆိုတော့5 pixel ပေါ့နော် solid orange red ထားလိုက်မယ်ပြီးသွားလို့ရှိရင်သူ့ရဲ့စလုံးအရောင်ကိုပါအဲ့ဒီအရောင်နဲ့လိုက်အောင်ပြောင်းပလိုက်မယ်ဆိုတော့ orange red เนาะပြောင်းလိုက်တယ်ကဲဟုတ်ပြီအဲ့တော့ဒါလေးကိုသွားထောက်ကြည့်လိုက်မယ်ဟောဒီလိုပုံစံမျိုးလေးเนาะဒီလိုပုံစံမျိုးလေးဒါကတနည်းပေါ့เนาะဒါကတနည်းပေါ့ကဲနောက်ထပ်တနည်းလုပ်ကြည့်မယ်နောက်ထပ်တနည်းလုပ်ကြည့်မယ်ဆိုတော့ဒါလေးကိုဖြောက်လိုက်ပါမယ်ဒါမျိုးစုံလုပ်လို့ရတယ်ဆိုတဲ့အကြောင်းကိုပြောတာပါเนาะအဲ့တော့ border right ဒီတစ်ခါ right 3 pixel solid red ပဲထားပါတော့လေပြီးရင် border bottom 3 pixel solid red ဒီလိုထားကြည့်လိုက်မယ်เนาะဒီလိုထားကြည့်လိုက်မယ်ဆိုရင်ဒီမှာသွားထောက်ကြည့်လိုက်လို့ရှိရင်ဟောဒီလိုထောင်ကွေးလေးတွေပေါ့ထောင်ကွေးလေးတွေအဲ့တော့မထူးပါဘူးအတွင်းထဲကစာရဲ့အရောင်ပါပြောင်းလိုက်မယ်အတွင်းထဲကစာရဲ့အရောင်ပါပြောင်းလိုက်မယ်ဆိုတော့ color red ဒါဆိုရင်ဒီလိုပုံစံမျိုးလေးပေါ့เนาะအဲ့တော့သူ့ကိုရှေ့ကိုကြွတက်လာတဲ့ပုံစံမျိုးလေးလုပ်ချင်တယ်မရဘူးလားရပါတယ်သူ့ကိုရှေ့ကြွတက်လာတဲ့ပုံစံမျိုးလေးလုပ်ချင်တယ်ဆိုရင် box shadow 4 pixel black ထားကြည့်လိုက်เนาะအဲ့ဒါဆိုရင်ကျမတို့သွားထောက်ကြည့်လိုက်လို့ရှိရင်ဒီလိုမျိုးလေးရှေ့ကိုကြွတက်လာတဲ့ပုံစံမျိုးလေးဒါမျိုးလေးဖြစ်သွားတာပေါ့เนาะအဲ့တော့ပြောချင်တာက hover နေရာမှာကျမတို့ကတစ်ခါတလေကြတော့ဒီလိုမျိုးစုံလုပ်လို့ရတယ်ဆိုတာကိုသတိလက်လွတ်လေးဖြစ်တတ်တာပေါ့เนาะဒါကြောင့်မလို့ဒီဗီဒီယိုလက်ချာလေးက hover လေးတွေကိုမျိုးစုံလုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုပေါ့ပေါ့ပါပါလေးနဲ့ပြောပြသွားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျမတို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါဦးမယ်